ကျေးဇူးတော်ရှင်အေကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာကျိတ်တာဓမ္မယုံကြီးဘော့တွင်12ရက်17လ56ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိပဿနာရှုသောပုဂ္ဂိုလ်တို့၏မှတ်တိုင်တရားတော်ကိုယ်ကိုယ်ကိုသိသိနိုင်တဲ့အခြေအနေရောက်ဒီနေ့ပြောတော့ပါခင်ဗျာနော်ကိုယ်ကိုယ်ကိုသိသိနိုင်တဲ့အခြေအနေရောက်ဒီနေ့ပြောမယ်ဟုတ်ပါကိုယ်ကိုယ်ကိုစစ်သိနိုင်တယ်ဆိုတာကတော့အလုံးလုံးနေတဲ့ပုဂ္ဂိုလ်ကတော့စစ်ဆုလို့ရတာပေါ့တကယ်သိ။ဟုတ်ပါဗျာ။ဟာလုံးမလုံးဘူးဆိုတဲ့ပုဂ္ဂိုလ်ကတော့ဘာမှမရှိဘဲနဲ့ဘယ်လိုပြေမှမှန်စစ်သိမလဲ။စစ်သိနိုင်ပါဘူးဗျာ။အဲဒါကြောင့်တကယ်သိလို့တွေ့။ဟုတ်ပါဗျာ။အာရုံဓမ္မတွေတွေ့။စစ်သိတဲ့နည်းကိုပြောရမယ်။ဟုတ်ပါဗျာ။စစ်သိတဲ့နည်းကိုပြောရမယ်။ဟုတ်ပါ။အဲဒါကဓမ္မတွေဝိပဿနာရှိနေတာလေသမာဓိဋ္ဌိလို့ခေါ်တာပဲ။ဟုတ်ပါ။သမာယမန္တဒိဋ္ဌိကမြင်တာပဲ။ဟုတ်ပါဗျာ။အဲဝိပဿနာသမာဓိဋ္ဌိကလည်းအမြင်မှန်တစ်မျိုး။ဟုတ်ပါ။ဟုတ်လား။ဟုတ်ပါ။မေဃသမာဓိဋ္ဌိဆိုတာမေဃကခရီးသမာဓိဋ္ဌိကမြင်တာ။ဟုတ်ပါဗျာ။ဟုတ်လား။ဟုတ်ပါ။အမှန်မြင်တာခရီးမှုလမ်းမှန်ကိုအမှန်မြင်တာ။ဟုတ်ပါ။အဲမြန်ပုံချင်းတစ်မျိုးပါတစ်မျိုးစီပါလားတော့တရားရရတယ်တရားရမတွေကဖတ်ရတယ်မဟုတ်ပါဘူးဗျာမြန်ပုံချင်းတစ်မျိုးဒီပါဒီကနေကထူးခြားတယ်လေးပဲပေါ်လာတယ်မဟုတ်ပါအဲတရားရမတွေဘုန်းကြီးအသင်ထားတယ်မဟုတ်ပါဝေဒနာပေါ်လို့ရှိရင်ဖြင့်တရားရမတွေဝေဒနာပြောက်ပြီးဖြစ်ဖြစ်ရအောင်ရှုပါလို့အားလုံးတရားရမတွေသင်ထားမဟုတ်ပါဗျာဝေဒနာဆိုတာတရားရမတွေမရှိပါဘူးဟုတ်ပါဝေဒနာမရှိပါဘူးဒီအရမတွေအပြက်တိုင်းရှိပါတယ်ဆိုတော့ယူတဲ့ပုဂ္ဂိုလ်မှာအပြက်နေရတယ်ဆိုတာကဒီကံပဲယူတဲ့ပုဂ္ဂိုလ်မှာအပြက်နေကြရင်ပြက်နေရမှာနေရပါဗျာအဲဒါကြောင့်ဆိုတော့ဝေဒနာပြက်ပြီးမှဘုန်းကြီးရဲ့ယူတဲ့ဉာဏ်ကပေါ်နိုင်တယ်ဟုတ်ပါဗျာဝေဒနာပြက်ပြီးမှယူတဲ့ဉာဏ်ကပေါ်နိုင်တော့ဒီအရမတွေနဲ့အပြက်ပဲတွေ့တယ်လို့မဆန်းနိုင်ဘူးဟုတ်ပါဗျာအပြက်ဟာအိစပဲဟုတ်ပါဒါကြောင့်ဥပါဒနာဉာဏ်သည်ဥပါဒနာသမာဓိဋ္ဌိသည်ဉာဏ်လည်းခေါ်ခြင်းခေါ်သမာဓိဋ္ဌိလည်းခေါ်ခြင်းခေါ်ဒီမှာဒါဒီနေ့လည်းဥပါဒနာသမာဓိဋ္ဌိပဲဥပရိပန္နတာလာရင်သင်ပြောချက်ပါဘုရားအဲဒီဥပါဒနာသမာဓိဋ္ဌိရတဲ့ဓမ္မတွေဖြစ်သွားတဲ့နေရာလေးအပြည့်ကိုသာမြင်တယ်လို့မှတ်ကြတာပါဒီမှာဝိပဿနာသမာဓိဋ္ဌိကြတဲ့ဓမ္မတွေဖြစ်တဲ့တရားဤအပြက်ကိုမြင်တယ်လို့မှတ်လိုက်ပါဘုရားဘိမိသိမိဝိပဿနာသမာဓိဋ္ဌိရှုနေတဲ့ဓမ္မတွေတပည့်တော်တွေပြန်ဗျာအပြက်ကြီးမြင်နေတာပဲဖြစ်ပြီးပြက်တာတွေပဲမြင်နေတယ်အေးခံရပါဟေးအဲ့ဒါဝိပဿနာသမာဓိဋ္ဌိခေါ်တယ်ဘုရားကျင်းလားကျပါဒါကြောင့်ဝိပဿနာသမာဓိဋ္ဌိကပြန်ဓမ္မတွေအပြက်ကိုလွတ်လို့မရဘူးဝိပဿနာသမားရိဒီကတကယ်ဆိုင်သူဒီရှုနေတဲ့ပုဂ္ဂိုလ်မှာအပြည့်လွတ်လို့မရဘူး။မရပါဘူးခင်ဗျာ။ဒါသိချာမှာပါ။ဟုတ်ပါပါ။ဝိပဿနာသမားရိဒီကတော့ခန္ဓာကိုယ်ကြီးလိုက်တယ်ဆိုရင်ဖြင့်အပြည့်ပဲမြင်နေတာပဲ။ကျပါ။ကိုယ်ကပြည့်လိုက်ဒီကပြည့်လိုက်။ဟုတ်ပါ။ဝိညာဉ်ရေကပြည့်လိုက်ရုပ်တွေကပြည့်လိုက်။အင်းဒီကိုယ်လုံးဖြင့်အနိစ္စကြီးပဲလို့မြင်လား။မှန်ပါပါ။တဘောကြ။ကျပါဗျာ။ဒါပြန်ဥပဒနာသမာဓိဋ္ဌိသည်တရားဓမ္မတို့သိသိကြကြတော့မှတ်ကြပါတော့အပြက်ကိုမြင်တာပဲ။ကျပါဗျာ။တဘောကြ။ကျပါဗျာ။အပြက်ကိုမြင်တယ်။ဒီပြာအနိစ္စတော့ဟုတ်တာပဲ။မှန်ပါဗျာ။ဝိပရိနာမဒုက္ခရောဟုတ်ပါဗျာ။ဘဒုမမပေါင်းတဲ့တိုင်းတော့ရာဏတရောဟုတ်ပါဗျာ။အေးဒါပြန်သူလက္ခဏာကြီး၃ပါးသဘာဝပိုင်ပိုင်နိုင်နိုင်မြင်တာဝိပဿနာသမာဓိဋ္ဌိကျေပါဗျာကျေပါဗျာဝိပဿနာသမာဓိဋ္ဌိကရေကဓမ္မတို့လက္ခဏာရေသုံးပါးကိုပိုင်ပိုင်နိုင်နိုင်စုံစမ်းသင်ကြံပြီးမြင်တာဒီပါခေါ်ကြပါဗျာမာရိတ်ဝိပဿနာသမာဓိဋ္ဌိကအချိန်ကိုလို့ရမှာဖြစ်လို့ကိုချိန်ဆရမှာဖြစ်နေလို့ကျေပါဒါသေးသေးချာချာမှတ်ရမယ်တော်ပါဗျာပေးချာမှတ်ရမယ်တော်ကျေပါဒါင်းဒါပြန်ဝိပဿနာသမာဓိဋ္ဌိဇာမေဃသမာဓိဋ္ဌိဇာလို့သံတော်ရလာ။ဝိပဿနာသမာဓိဋ္ဌိတေဘုမကသင်္ခါရေအနိစ္စာရိဝတ္တိနပြိဝိမံတတိ။ကျေပါ
ဝိပဿနာဓမ္မရည်ရှိဥပဒနာဓမ္မရည်ရှိဒေဝမသင်္ခါရခမရသံဃာနဲ့ရှိတဲ့ယုံနာဓမ္မသင်္ခါရတွေကိုပြောအနေစာရိဝေဒနာအနေစာဒုက္ခငတ္တသွားဖြင့်ပရိဥမန္တိသူသာရှင်နေမြင်ဤသောပါပေချာမြင်တာပဲပါဗျာဒါပြန်ဥပဒနာဓမ္မရည်ကအနေစာလက္ခဏာဒုက္ခလက္ခဏာနဲ့တက်လက္ခဏာတွေမြင်တော့ဗျာပြောပါဗျာသဘောကျကျပါဗျာအဲ့ဩတို့ဒါရီမြင်နေလေရှင်ဖြင့်တရားတော်မတွေကဖတ်ကြကအင်းပြကြပေဝိပဿနာသမာဓိရှိဖြစ်ပြီသာသာဝိပဿနာသမာဓိရှိဖြစ်ပြီဝိပဿနာသမာဓိရှိဆိုလို့ရှင်ဖြင့်မဂ္ဂသမာဓိရှိဆိုတာဒုတိယဆန့်ကျင်ကိစ္စသေးတာသာသာတရားရှိဘူးသာသာဝိပဿနာသမာဓိရှိပြီးတော့မဂ္ဂသမာဓိရှိတက်လိုက်ရပြပါဗျာသက္ကာရိကိစ္စပြီးပါဗျာဟုတ်ကဲ့ခြင်းရပြပါဗျာဒါပြန်ဝိပဿနာဓမ္မရည်ဒီကအနိစ္စဒုက္ခအနတ္တလက္ခဏာတွေကိုတစ်ခုခုပေါ့ဗျာပါပါအဲ့ဒါကိုပြိဥ္မာတတိကိုဆိုတော့ရသေသေးချာချာသုံးသက်သေးသေးပြီးမြင်နေတဲ့ဉာဏ်လေးဟာဝိပဿနာသမာဓိရှိလို့ပတ်လိုက်ကြကြပါပါဗျာတော်ကြပါဗျာဝိပဿနာသမာဓိနော်ပါပါနော်ကိုယ်ကိုယ်တိုင်ပဲရလို့ပဲပေါ့နေတယ်ဆိုတာမသိသေးပဲနေမှာဆိုလို့ဟုတ်ပါပါဆုံးကြက်ကြက်ချပေးနေတယ်ဟုတ်ပါဗျာဟုတ်ပါဘာဖြစ်ဒါပြည့်ဗျာတပည့်တော်ဝိပဿနာသမာဓိရှိနေရှိရှိပွားများနေတဲ့အခါကျတော့မိစ္ဆာလက္ခဏာတွေမြင်ပြီးဒီကလာတပည့်တော်နေတယ်လို့ဆိုလို့ရှိရင်ဗျာဓမ္မလို့အကုန်သာပတ်လိုက်တာအပြည့်မြင်တဲ့ဝိပဿနာသမာဓိရှိပြပါဗျာအပြည့်ဉာဏ်လို့ကြောက်နေလေဥပဒနာသမားလေးညင်ဝင်နေလေဥပဒနာသမားလေးအဲဥပဒနာသမားလေးဒီတော့ကြပါအပြည့်ဉာဏ်လည်းတည့်ချင်လို့ပြလိုက်စမ်းကွာသဗ္ဗဉာဏ်နဲ့ရှင်းနေလေဥပဒနာသမားလေးပါဗျာဥပဒနာသမားလေးဒီရှိသေးတယ်ဓမ္မတော်ကျင်းမလားဒါဖြင့်ဒီနေ့ဟောရမယ့်တရားကနှလုံးနဲ့တရားဓမ္မတွေညာသူဘုံကိုဟောရတယ်ပါပါဗျာနှလုံးလေးနဲ့ဉာဏ်ထူးဖို့ဟောရတယ်မရဓမ္မရောပါပါဗျာ။ဒါနဲ့ဖြင့်ဥပက္ခနာဓမ္မရေဒီကဖြင့်ဘယ်ဓမ္မရေနိစ္စလက္ခဏာဒုက္ခလက္ခဏာပါအနတ္တလက္ခဏာရေဒီမြင်နေတာဗာဒိဋ္ဌိဆိုကြမယ်ပါပါဗျာ။ဟဲ့အဲဒါဖြင့်ဥပက္ခနာဓမ္မရေဒီကိုပြောလာတာဖြင့်ဒကာတုံးကြီးရှင်းတ်လောက်ပြီအာပါဗျာနော်ဒီလိုဆိုလို့ရှိရင်ကိုညာကမှကိုအတုတ်တဲ့ပုဂ္ဂိုလ်မြင်နိုင်မြင်တိုင်းပါအဲဒါဝိပဿနာသမာဓိရှိတော့ဖြစ်ပါတော့ပါပါတို့တစ်ဆင့်တည်းယုံကြံတော့ဟာပါပါဗျာတစ်ဆင့်တည်းမှာရပါတယ်မွေးပါသမာဓိရှိပါဗျာမိကသမာဓိတကယ်မွေးစစ်သမာဓိရှိပါပါအင်းဒီဟာကမဆင့်နေနဲ့သွားတဲ့နေပါပါဗျာမဆင့်နေနဲ့သွားတဲ့နေပါပါအဲမဂ္ဂသမားရိတိတရားဓမ္မတော့သူကတော့ပြောတော့မယ်ပြောသူကိုပြောတော့မယ်တရားဓမ္မတော့ခေးဆိုင်နားထောင်ပါဟုတ်ပါဗျာမဂ္ဂသမားရိတိပရိမိမန္တနာပရိယောသာနေပြောဘုရင်ကအနိစ္စဒုက္ခလက္ခဏာတဲ့ကိုအမြင်ဆုံးသွားပြောမဂ္ဂသမားရိတိကမြင်လို့မမြင်ဘူးလေပြောပါဗျာအနိစ္စလက္ခဏာတဲ့သူမမြင်ဘူးလေပါပါတရားဓမ္မတော့ဒုက္ခလက္ခဏာတော့သူမမြင်၊အနတ္တလက္ခဏာတော့သူမြင်ကုန်မြင်မှုတဲ့။ဟုတ်ပါ။မဂ္ဂဓမ္မရိတိကမမြင်မှုတဲ့တရားစင်ကြီး။ဟုတ်ပါပါဗျာ။မမြင်မှုတဲ့။ဟုတ်ပါ။မဂ္ဂဓမ္မရိတိပရိဝမာကပရိယောသာနေ။ဟုတ်ပါ။ပရိဝိမာကပရိယောသာနေ။တခါနေ့ဒီအဆုံးအနိစ္စကြီး။ဟုတ်ပါ။မမြင်မင်းနဲ့အနိစ္စရှားမတွေ့။ဟုတ်ပါ။ဒုက္ခပဲရှားမတွေ့။ဟုတ်ပါ။အနတ္တလည်းကျောင်းတွေမေကသမားလေးကြီးကဘာမြင်လဲဆိုလို့ရှိရင်ဖြင့်တဲ့ဒီလိုမကဝဋ်ဒုက္ခကြီးအင်းဖြစ်ပြဝဋ်ဒုက္ခကြီးပေါ့ဗျာဟုတ်လားပါကျဲလိုက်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 ဆိုတော့ဝဋ်ဒုက္ခကြီးဟုတ်လားဒီလိုမကဝဋ်ဒုက္ခကြီးတခါရင်ခွာလိုက်တယ်ဒီလိုဝဋ်ဒုက္ခကြီးဆိုတာဒကာဓမ္မတို့သိချာမှာစမ်းခဏခဏပြက်ခဏခဏပြက်ခဏခဏရောင်စရာမုန်းစရာကြီးပေါ်နေတာကြီးကိုသူခွာပလိုက်ပြီပြောပါဗျာမကခွာပလိုက်ဒါရီသူ့အယုံမဟုတ်ဘူးပြောပါဒါရီသူမြင်စရာမဟုတ်ဘူးပြောပါဗျာဟုတ်လားပြော
အဲ့တော့ဒီသူဖွာပလိုက်တယ်ဆိုကြတဲ့ကောကဒကာရမတွေကဩသူကအနိစ္စဒုက္ခအနတ္တလက္ခဏာသိဖို့မကဒုက္ခဆိုတာသူမမြင်ပါလားလို့မှတ်လိုက်မဂ္ဂမရေဒီဝင်လာရင်ဒီလက္ခဏာကြီး၃ပါးကိုဘယ်အမှသံပန်းပြပွေလို့မရတော့ဘူး။ဒီမကြ။သမုဂ္ဂရိယမာနာလို့ဆိုတဲ့ဒီပါ။ဥပဒနာသမာဓိဋ္ဌိကတော့ဟိုးတဲ့ပရိမန္တနာပရိယောတာနေဒေဝမဝတ္တံ။ဒေဝမကဝတ်အစရှင်ဒေဝမကဝတ်ကိုဆိုတာဒီဖြစ်ဖြစ်ကြီးတာဝတ်တရားကြီးတယ်။ဒီပါ။နော်။ဒီပါ။သမုဂ္ဂရိယမာနာခွာပလိုက်ပြီဘာပါဒီဖြစ်ဖြစ်ဒီကောင်မမြင်ဘူးတဲ့အရမတ်ဘာပါအိစ္ဆာရမမြင်ဒုက္ခလည်းမမြင်ပါဘူးအနတ္တလည်းမမြင်ဘူးဘယ်လိုမှမမြင်တာတော့ဘာပါဘာပါဒီကောင်မမြင်ဘူးမက္ကမာရိတိကမမြင်ဘူးတဲ့ဘာပါမမြင်တဲ့ပြန်ဘယ်လိုများပြည့်စားသေးသုံးလို့မဲဖို့လိုလားဘာပါမမြင်တဲ့ပြန်ဒကာရမတွေရှေ့ဆင့်တက်လိုက်အောင်ဘာပါဝိပဿနာမယမာနာဘာပါအင်းဝိပဿနာမယမာနာလို့ဆိုတော့ကြောင့်ဒီဖြစ်တာတဲ့ဒီအနိစ္စတွေဒုက္ခတွေအနတ္တတွေကိုငြိမ့်နေတဲ့ဘာသူမြင်တဲ့နေရာမှာဒကာဓမ္မတွေအနိစ္စဒုက္ခအနတ္တကိုငြိမ့်နေဘာအနိစ္စဒုက္ခအနတ္တကိုမတွေ့ဘူးတဲ့ဘာအနိစ္စဒုက္ခအနတ္တငြိမ့်တဲ့သဘောသူမရှိတဲ့သဘောလေးသာမြင်တယ်ဘာသဘောကြဘာမေတ္တာဓမ္မတွေကအနိစ္စဒုက္ခအနတ္တမရှိတဲ့ငြိမ့်တဲ့သဘောလေးမြင်တယ်ဘောကြာပါဗျာမေတ္တာဓမ္မလေးကြီးကတော့ဗာမြင်တဲ့ဓမ္မတွေမေတ္တာဓမ္မကဘူးရတဲ့ဘောလေးကိုသိပါဗျာအဲဒါကခင်ဗျာနေရာကျလိုက်အနိစ္စဒုက္ခအနတ္တကိုတဲ့ဝတ္တရားတွေဖြစ်နေသောကြောင့်အဲ့ဒီဝတ္တရားတွေမမြင်နိုင်တဲ့သူတို့ငြိမ့်တာလေးကိုသာတင်တဲ့ဉာဏ်ပြီးတကားလာနေတယ်သိပါဗျာအင်းသူမြင်မုန်းကဓမျိုးပါဟုတ်ပါဗျာအနိစ္စလည်းမမြင်ဒုက္ခရောအနတ္တရောအတုပါရဘာမှမကောင်းတာဘူးဒီမမြင်ပေါ့ဗျာပါပါဗျာမေတ္တာဓမ္မရိတိကလေပါပါဗျာအေးမကောင်းတာဘူးဒီဘာမှမမြင်ပဲနဲ့ငြိမ့်တာလေးတခုငြင်းပါပါဒါလေးအပြင်ဒီနေရာအပြင်အင်းငြိမ့်ကြတဲ့နေရာပဲဖြစ်ပြလည်းမရှိဘူးတော်ငင်းကြနေတာလေးပဲမြင်ရတယ်လို့ကိုကံကလည်းကြည့်လိုက်ကြည့်လိုက်ငင်းကြတာပဲမြင်နေတယ်ပါဗျာဖြည့်ဖြည့်ရှားမတွေ့ပါဘူးဒါလေးမြင်ငင်းကြတာလေးပါအဲငင်းကြတာလေးမြင်တယ်တော်ပါတော်ပြီးတာကဒကာဓမ္မတို့ဗာရိတိတယ်ပါဗျာမေတ္တာဓမ္မရိတိရဓမ္မတို့ဒကာတို့ငင်းကြတာလေးမြင်နေတယ်ပါဖြည့်ဖြည့်ဒီလုံးဝမလားတော်ပါအနိစ္စဒုက္ခအနတ္တလေးပါပါဘုရားမလာပဲနဲ့ငြိမ်းကြတာပဲမြင်နေတယ်တော့ပြီဒီလိုငြိမ်းကြတာတော့ဖြင့်မြင်ပြီဆိုတာသဘောကျပြီတဲ့ညာမြင်ကြတော့ဖြင့်ငြိမ်းကြတာပဲမြင်နေတယ်ဆိုလို့ရှိရင်ဖြင့်မောဓသမာဓိရှိလို့မှတ်လိုက်ပါတော့ပါဗျာသဘောကျပါဒကာရှင်တဲ့ကိုရင်းတော့ပါလားပါဗျာအားလုံးကဓမ္မတွေဘယ်လိုရေးပါလဲကိုရင်းအလုံးလုံးတဲ့ပုဂ္ဂိုလ်ကြီးကိုယ်ရေးလို့မှတ်လိုက်ကြစမ်းပါအလုံးလုံးတဲ့ပုဂ္ဂိုလ်ကြီးကိုယ်ရေးကိုဒီအနည်းဆိုတာတဲချရတယ်ပြောပါဗျာသုံးရက်ချက်ကိုဗျာပြောပါဗျာသုံးရက်ချက်တကယ်ဓမ္မတော့အလုံးစကန်းကြီးဘယ်ပေါက်နေလို့ဘယ်ရောက်တယ်ဆိုတာကိုမှတ်တိုင်ထားတာပါလားပါဗျာလမ်းပေါ်တဲ့ပုဂ္ဂိုလ်မိုင်နေကြည့်သွားတဲ့အခါကျတော့ရောက်လို့ပြီမရောက်သေးဘူးဆိုတာသိရတယ်ပေါ့ဗျာသိပါပါဗျာဒီမှာမှတ်တိုင်တစ်ခုပြောရတယ်ပြောပါဗျာမှတ်တိုင်တစ်ခုပြောနေတာတကယ်ဓမ္မတော့မှတ်တိုင်တစ်ခုကိုပြောနေပါတယ်ငြင်းနေတယ်ပါဗျာဒါပြန်သူကငြင်းကြတာမြင်နေတယ်ပါဘင်းမေတ္တာဓမ္မရိတိအမြင်ကတစ်မျိုးပါပါဝိပဿနာဓမ္မရိတိအမြင်ကတစ်မျိုးပါဗျာအဲဥပဒနာဓမ္မရိတိကလည်းခုနကပြည့်စည်စီမြင်နေပါပါလက္ခဏာရိတိမြင်နေပါပါဗျာအဲမေတ္တာဓမ္မရိတိကလည်းဒါရီရောမြင်တော့ပါပါဗျာဒါရီသုံးတာနဲ့ငြင်းတာပဲမြင်နေပါပါဗျာဒီကအချိန်မကွာပါပါဗျာကွာလိုက်တာကွာလိုက်တာအဲ့တော့ဒကာရမတို့ဘုဒ္ဓဉာဏ်နဲ့အရိယာဉာဏ်ကိုဖွဲ့ပြောနေတဲ့တရားပဲတရားပါဗျာဒါကြောင့်သူပြုဆိုင်ပြီးဒကာရမပါလို့ပထမကတည်းကမေတ္တာရက်ခဲ့ပါဗျာအရေးကြီးလို့ပြောပါတယ်တရားနော်အရေးကြီးလို့ပြောပါတယ်ဒကာရမတို့ဘုသောရဲ့သက္ကံနဲ့လမ်းဒီကားတဲ့ဆိုင်ဗေမတ်တန်ရောက်ရင်နီးပါဗေမတ်တန်ရောက်ရင်ရောက်ပါတရားပါဗျာဆိုတာဝေဖန်နိုင်တယ်ပါလားပါဝေဖန်နိုင်တယ်ဝေဖန်နိုင်တယ်ဒကာရမတို့နော်အဲ့တော့ဝိပဿနာဓမ္မရိတိအဲလက္ခဏာ3ပါးကလက္ခဏာတွေမြင်တယ်ဟုတ်ပါဘူး
မဂ္ဂသမားရည်ကအဲ့ဒီလက္ခဏာလေးဆုံးပြပါငြိမ်းရတာလေဒီလက္ခဏာလေးမရှိတာမြင်နေပြပါဒီလက္ခဏာလေးကဒုက္ခသစ္စာတွေဟုတ်ပြန်ပါပါဒီလက္ခဏာလေးကဒုက္ခတွေဖြစ်နေတော့ဒါတွေမမြင်တော့ဘူးသူကပြပါဗျာဒီဝိပဿနာမာနာတို့ဆိုတော့ကြောင့်ငြိမ်းတာပဲသူအာရုံပြုနေတယ်ပြပါသဘောကျပြပါအဲ့ဒါဘာလို့နေရာသင်ရမေဃသမารိရှိပါဗျာ။အဲမေဃသမารိရှိနော်။မေဃသမารိကငြိမ့်တာရဲ့။ပါပါဗျာ။သူအာယုံပြုနေတယ်။ဝါညာနဲ့တဲ့။ပါပါ။အဲ့တော့ဝါရအိစ္ဆလက္ခဏာဒုက္ခလက္ခဏာတွေနဲ့ညာနဲ့တဲ့။ပြပါဗျာ။အခုမေဃကတော့ဒကာဓမ္မတွေအဲ့ဒီလက္ခဏာတွေနဲ့မတဲ့ပဲနဲ့ငြိမ့်မှုနဲ့ညာနဲ့တဲ့။ပါပါဗျာ။သဘောကျ။ပါပါဗျာ။အင်းဒါကမေဃသမารိရှိ။ဒုက္ခဒါဖြင့်မဂ္ဂဓမ္မရည်ရသဘောကျပြီသူငြိမ့်တာကိုအာရုံပြုနေတယ်ရှုသောပုဂ္ဂိုလ်မှာနေရခင်ရတဲ့အရေးကတော့ဘယ်လိုများဖူးချွေလာပါသေးတယ်လို့မေးဖို့မလိုဘူးလိုပါဗျာအေးရှုသောပုဂ္ဂိုလ်မှာလည်းဖူးချွေလာတာကိုတရားဓမ္မတွေမှတ်ပါဦးဟုတ်လားရှုသောပုဂ္ဂိုလ်ရလာတဲ့ခါကျတော့အရင်ပြောခဲ့တဲ့တရားဓမ္မတွေမှတ်မိပါလိမ့်မယ်လုံးခဲ့တဲ့ခဏသုံးလိုက်ကနော်ဟုတ်ပါဗျာပိဋကဒကသာတာမတ္တကေအာသင်္ဃနမာနာဝိယဥပ္ပစ္စတိဒီမှာအမတံပူရင်းရကလာပိဋကရေရေမလန်ချိုးကျင်တဲ့အချိန်မှာအေလရသာရေအိုးတွေတဲမှရှိတဲ့တကောင်းရှိတဲ့ရေအိုးတွေကလောင်းပြီးချိုးလိုက်တဲ့အခါကျလို့ရှင်းဖြင့်တကယ်လေဟုတ်ပါအေးကျတဲ့သဘောဆိုခန္ဓာကိုယ်ထဲမှာရောက်တော့ရောက်ပါလားစိတ်ထဲမှာတကယ်လေရှင်းရှင်းပိဋကရအင်းဒီရှင်နေရာဖြင့်တဲ့ကောင်းရတဲ့ရှင်နေပါလားလို့မိမိခန္ဓာကိုယ်နေရခံရတဲ့အရေးပါလေဒါကြတဲ့ငြိမ်းရတဲ့အရေးမှန်ပါရောဒီအောင်လည်းလောင်းပြီးချိုးရရသလိုဒါကြတဲ့စိတ်ထဲမှာပါပါရှင်းလင်းပြီးဒီကရဗာနဲ့မှမရောမချက်ဖဲနဲ့ဆန်းလာတာပြီးဒီကရအေးချမ်းနေတယ်ကျပါခန္ဓာကိုယ်ထဲမှာဆန်းလာအေးချမ်းဟုတ်ပါပါဟုတ်ပါမြင်လာတဲ့ဘက်ကငြိမ်းရတာမြတ်ကျပါရုပ်နာမည်ဘက်ကဒီကျမ်းနဲ့သံဃာ့ဘက်ကြည့်လိုက်ကြရတော့ရေချိုးပြီးဒီကရစိတ်ဆန်းတာချင်းကိုယ်ကြီးဆန်းတာချင်းကိုဒကာရမတွေအလုံးမင်းရခြင်းရှိပြီတကယ်လို့ဟုတ်ပါဘူးဒကာရအေးပြီးဒီကရအဲဘယ်တော့မှမတွေ့ဘူးဘယ်တော့မှမကြုံဘူးဘယ်တော့မှမဆုံးဘူးတဲ့အင်းငိမ့်မှုခန္ဓာရှိဘူးလေတခါရင်ပြဟုတ်ပါဘူးသဘောကျလားဒါပြန်အမြင်ကအမြင်ကလည်းငြိမ့်တာအောင်ပြုပါဗျာအမြင်ကလည်းသိရင်လည်းနော်ဟုတ်ပါအမြင်ကလည်းဒီမျိုးဘယ်တော့မှမကြုံဘူးတဲ့ဟုတ်ပါအနေမျိုးတရားဓမ္မတွေရတယ်ဟုတ်ပါရင်းပြီလားဟုတ်ပါဗျာအဲ့ဒီတော့အမြင်ကလည်းငြိမ့်တာအောင်ပြုအမြင်ကလည်းရေဝတ္တံနဲ့လောင်းပြီးဒီကရချိုးလိုက်ရသုံးလိုက်ရလို့ဟုတ်ပါအဲသိရင်လည်းဒီရင်နဲ့ဘယ်မှမတူဘူးဒါစမ်းတာဆုံးပဲဆိုပြီးခန္ဓာကိုယ်ထဲမှာလည်းပေါ်လာတယ်ပါပါဗျာသဘောကျပါပါဗျာဒါဖြင့်အမြင်ကလည်းငြိမ့်ေပါပါအနေကလည်းအေးအဲ့ဒီငြိမ့်ေနှစ်ခုမြင်ဆုံးအေးတာလို့ကြည်ရင်တက်လို့မှတ်လိုက်တာပါပါအမြင်ကလည်းအေးတော့ခန္ဓာကြီးလိုက်ပြန်တော့အေးတော့တယ်ပါဒါကအချိန်ကြီးပါပါအမြင်ကလည်းငြိမ့်ေတာပါပါဗျာအနေကရောအေးပါဗျာအဲ့ဒီကဲဆိုအမြင်လည်းမပြတ်ဘဲနဲ့ငြိမ့်ေတာမှပါပါမိကသမားလေးစီမရပါဟာလို့သုံးပြည့်ချက်ချလိုက်တယ်ဟုတ်ပါပါဗျာတပည့်ရမဲရလားလို့သုံးပြည့်ချက်ချလိုက်သမ်းပါတယ်ဓမ္မတွေဟုတ်ပါပါတကယ်ရှင်ဘယ်တော့ဖုတ်တာဟုတ်ပါပါဗျာအဲသုံးပြည့်ချက်တော့ဟုတ်ပါဒါဘုန်းကြီးကသုံးပြည့်ချက်ချရင်လွဲမယ်ဟုတ်ပါတကယ်ဒေရာကြီးတွေကသုံးပြည့်ချက်ချတယ်ဟုတ်ပါပါအဲပဏာတဒေရာကြီးတွေအနုဘရသုံးမှာဒါတွေသုံးပြည့်ချက်ချတော့အင်းတို့တွေဓမ္မတွေဖြင့်ဆိုတဲ့ရေးကတော့ဝန်လေးစရာဟုတ်တယ်ဟုတ်ပါပါဗျာဒီမှာတော့ဟိုကြတာတော့မက္ကာကူပြောတဲ့တိုင်းအမြင်ကလည်းငြိမ့်အေးခန္ဓာကလည်းငြိမ့်အေးပါပါဗျာအဲ့ဒီနှစ်အေးကိုဒကာရမတွေကိုယ်ဝင်ရပြီဆမပြန်ဟိုဘက်ကိုတခါတည်းအေးပြန်လာပြီပဲလာလိုက်လာလိုက်ပါပါဗျာလာလိုက်မှာနော်ပါပါဒါတော့ဘလို့ကြာကြာလာမှာတော့ဆိုတော့တင်းနှစ်သုံးလေးတဲ့ပုံမလားပါပါဗျာတင်းနှစ်သုံးလေးဒါတော့လာနိုင်ပါပါတင်းတစ်ကြိမ်နှစ်တစ်ကြိမ်သုံးတစ်ကြိမ်လေးတစ်ကြိမ်ပြပါ။ကြားလာတာကဓမ္မတွေ။ပြပါ။ဒီပြန်မလာတော့။မလာတော့ဘူးတဲ့မလာတော့ဘူး။ပါပါ။အဲ့ဒီမလာတော့သူတင်းနဲ့သုံးလေးဆိုရင်ဖြင့်တခါလဲနေရာရဲ့ခန္ဓာကိုယ်ကြီးအေးရာရဲ့မှန်။တခါတော့ပေါ်ပေါက်ပြီးဒီကလာလာပြီးနောက်ကြတော့ဓမ္မတွေကကိုရှုကျင်တာပြန်ရှုတော့လဲခွန်းကဖြစ်ပြပြန်တွေ့။ပါပါဗျာ။တွေ့ခြင်း
င်းသေးမတွေ့ခြင်းနေတာတို့ဒီတခိတော့အောင်ပြီအပေရကပြိလို့နိဗ္ဗာန်ကိုမြင်ခဲ့ရပြီတဲ့ပြောချပါဘုရားအပေရကပြိလို့နိဗ္ဗာန်မြင်ရပြီဆိုတော့ပြောချပါဘုရားဘယ်ချိန်နိဗ္ဗာန်မြင်ခဲ့ရောလို့မေးတဲ့အခါကျတော့ဘုရားငြိမ်းအေးတာကိုမြင်တုန်းကနိဗ္ဗာန်မြင်ခဲ့တယ်ဘုရားဘယ်ချိန်အပေရကပြိတုန်းဆိုတော့ဘုရားကိုယ်ထဲမှာပြန်ရှိတဲ့အခါပြိရတာအပူတက်တယ်ငြိမ်းအေးသွားလို့ပြိရတာရှိမှအပေကြဘုရားအဲ့ဒီကိလေသာမရှိတော့ကြောင့်နေရောတော့ကြောင့်ဒုဗေကပိတ်ပြီကိလေသာမရှိလို့အေးတာကအပေကပိတ်ကြောင့်ပြတ်ပါဘုရားရှင်လေးဒါဖြင့်ငိမ့်တာမြင်တာကနိဗ္ဗာန်ပါဘုရားခန္ဓာကိုယ်နဲ့လက်ပိုက်ကျတဲ့အခါကျတော့အေးမှုရှိနေတာနေရတာမြင်တဲ့ဖြင့်လည်းအပေကပိတ်လို့ဆိုတော့သိကြပါဘုရားသိကြပါရှင်းမလားဘုရားအပေကပိတ်တာတော့သိကြပါဘုရားဘယ်နဲ့တော့ခန္ဓာကိုယ်ရင်းကအေးရပါလိမ့်မတော်လို့မဲတဲ့ခါကျတော့ပြိလေသာအပူဓာတ်ဘုရားအချိန်သတ်သွားလို့ဘုရားသဘောကျလားအပေရောက်စေတတ်တဲ့ပြိလေသာအပူဓာတ်တွေအချိန်သတ်သွားလို့အေးလိုက်တာဘုရားအဲ့ဒီအေးလိုက်သောကြောင့်တို့အပေကပိတ်တယ်လို့သုံးပြချက်ချဘုရားနားလဲတို့နိဗ္ဗာန်မြင်ခဲ့ပြီဆိုတာခေါင်းကလက္ခဏာ၄သုံးပါဘာမှမတွေ့ပဲနဲ့ဘုရားဟုတ်လားဘုရားဝိညွတ်သွားတာလေငြိမ်းအေးတာလေးကိုမြင်ပါလိမ့်မယ်။ဟုတ်ပါဘူး။အော်ဒီနေရာမှာလည်းကိုကဒုက္ခကိုကြည့်။အခုတော့ကြည်စမ်း။ဟုတ်ပါဘူး။ဒုက္ခဆိုရှားမရအောင်ပဲမြင်တဲ့အမြင်လေးမရဘူး။ဟုတ်ပါဘူး။မေကောကဒီနေရာပြက်လိုက်တာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတွေဖြည့်လို့ပေါ့ဗျာ။ဟုတ်ပါဘူး။အဲ့ဒါတွေတခုမှရှားမနေဘူးဒါတွေကအခုဥပ္ပိရှားမနေဘူးအကောင်းကြီးပဲ။ဟုတ်ပါဘူး။အပြည့်မရှိတဲ့နေရာရောက်သွား။ဟုတ်ပါဘူး။အဲ့ဒါကနိဗ္ဗာန်မြင်တာ။ဒါကြောင့်နိဗ္ဗာန်လည်းမြင်လို့ခင်ဗျားတို့အပေကပိတ်ဘုရားဘုရားဘုရားနိဗ္ဗာန်ကမြင်သေးဘူးလားမြင်ပါဗျာငြိမ်းရပါပါလေနိဗ္ဗာန်ပါဗျာလက္ခဏာ၄သုံးပါးကိုမတွေ့ဘူးတဘောကြဘုရားဘာမတွေ့တာပါတဘောကြဘုရားအဲလက္ခဏာ၄သုံးပါးကိုမတွေ့ဘူးမညာကဘာတွေ့နေလက္ခဏာ၄သုံးပါးမရှိတာတွေ့ဘုရားအနိစ္စမရှိတာဒုက္ခမရှိတာအနတ္တမရှိတာပြောက်တရားလန့်တရားမရှိတာသင်မျိုးစုံမတွေ့ကြုံတာတရားဤမြင်တယ်ပါပါသဘောကျအဲ့ဒါနိဗ္ဗာန်မြင်တာသဘောကျလားပါပါအဲ့ဒီကတော့နိဗ္ဗာန်မြင်တော့မှမြင်တဲ့စိတ်လေးမှာပဲခန္ဓာကိုယ်ရဲ့ရေဝတ္ထောင်နဲ့ခန္ဓာကိုယ်မှာအေးလာကြတယ်ရင်းနဲ့လောင်းလိုက်တယ်ခန္ဓာကိုယ်ကြီးကလည်းနေရခံရတာတခါရင်အေးငြိမ့်ပြီးဒီကရသွားတော့ပါပါဟုတ်ကဲ့ပါပါအဲ့ဒီအေးတာကတော့ကိုယ်ရဲ့အေးတာကဘာတော့ပြ။ဟိုအပေမင်းငိမ့်တာ။ဟုတ်ပါဟုတ်ပါဗျာ။ငိမ့်နေရလား။ဟုတ်ပါ။ကိုယ်ရဲ့ကအေးတာပါပါလေ။အပေမင်းငိမ့်တာ။ဟုတ်လား။ဉာဏ်နဲ့မြင်တာကဘာတော့ဆိုတော့နိဗ္ဗာန်မြင်တာ။ဟုတ်ပါ။ဉာဏ်နဲ့အေးမြင်တာကဘာတော့နိဗ္ဗာန်ပါဗျာ။ကိုယ်ရဲ့အေးတာကအပေမင်းပါဗျာ။အေးဒါကသိသိချာချာပါ။ဟုတ်ပါ။ဟုတ်လား။ဒါသိချာမှတ်ကြရတာမှာတော့ဒါသိချာမှတ်ပါအတော်ရေးကြီးလို့ပြောနေတဲ့တကားပါပါပါဗျာအတော်ကိုရေးကြီးလို့ပြောနေတာဒါရီယာဒကာစိန်အလုကမတော်မှာဖြင့်အင်းသူ့မတိုင်နဲ့သူသွားရတဲ့ခရီးကိုပတ်တယ်မပါပဲသွားရတာတော့မိုးတော့ပဲရှိပါပါဗျာဒကာစိန်လို့ဘယ်ရောက်မှန်းမသိပဲနဲ့ရောက်တာမှပဲဟင်ကြတဲ့အကွာမျိုးမဟုတ်ပါဘူးပါပါဗျာပထမတဲ့နာမမှတ်တိုင်ရှိပါရဲ့ပါပါအနည်းနာမမှတ်တိုင်ရှိပါရဲ့ပါပါအဲဒီမှတ်တိုင်စံတိုင်းလျှောက်တဲ့ခါကျတော့ဘယ်မှတ်တိုင်ရောက်လို့ရှင်နိဗ္ဗာန်ပါပါဘယ်မှတ်တိုင်ရောက်လို့ရှင်ရောက်ပါပါနိဗ္ဗာန်နဲ့ရောက်ပါဆိုလို့ရှင်ဖြင့်ဘယ်လိုကစားတာတော့မေးလို့ရှင်ဖြင့်တရားစင်မနဲ့ရှင်ရောက်ပါလားစားတာပါဗျာရောက်တယ်လည်းစားတယ်လည်းခလာတော့ကြအဲဒါကြောင့်ရောက်တဲ့ခါလည်းရောက်မှန်းပြီကိုရလဲပါပါဘုန်းကြီးကသတိပေးတာပါပါပါဗျာဟုတ်လားနေတာကလည်းနေမသိအောင်ပေါ့သတိပေးပါဗျာအေးဥပဒရာညာကတော့လက္ခဏာ၄သုံးပါးမြင်နေလို့နေပါပါပါဗျာတပည့်ကြပါပါမေတ္တာဓမ္မရတိကတော့ဖြင့်အင်းဒီဥစ္စာနေတာကလည်းမြင်ပါပါဟုတ်လားခန္ဓာကိုယ်ရဲ့ကလည်းနေရင်မုန်းနေကြုံပါပါဗျာအင်းဒါရတော့ဖြင့်ရောက်ပါဆိုတဲ့ပါလားပါနေရာပဲပါပါရှင်းမလားရောက်ပါဆိုတဲ့နေရာပဲဆိုတော့ဒီဃာမတွေကအင်းနေတဲ့ပုဂ္ဂိုလ်လည်းနေပြီပါရောက်တဲ့ပုဂ္ဂိုလ်လည်းရောက်အောင်သွားဖို့အရေးဆိုတော့ဒီဃာမတွေလုံလာပရိယကျင့်တံပေးလိုက်လို့ရှင်ဖြင့်ရောက်ပါဆိုတဲ့ဥစ္စာဟာပါပါကိုယ်နှစ်ကိုယ်ကအယံကောသွားရတာဟုတ်ဟုတ်ပါဘုရားဘုန်းကြီးကဒီနေရာရောက်ရောက်ပြီပါပါဗျာပါပါလေဒီမြင်မျိုးကြုံလို့ဒီရင်မျိုးရတယ်ရှင်ပါပါရောက်ပြီ
ဒီအမြင်မျိုးကြုံရဆိုတာအင်းငိမ့်ရအောင်မြင်တယ်ဘုရားလက္ခဏာ၄ဆုံးမှမမြင်မနဲ့လက္ခဏာ၄ဆုံးမှမရှိတာကိုမြင်တယ်ဘုရားအပြည့်အစစ်တွေဘာမှမရှိတာမြင်တယ်ဘုရားဟုတ်လားဘုရားဒါကကိုနေရတာတော့တခါချင်းဘုရားဘယ်လိုဖြစ်နေလဲ။အလိုအေးကြောင့်တော့လည်းကိရိသာမင်းကြီး။မင်းပါဗျာ။ကိရိသာမင်းကဘာမီးတော့လို့မေးတော့အပယ်မင်းကြီး။မင်းပါဗျာ။ကိရိသာဆိုတော့အပယ်ရောက်နေတဲ့ကိရိသာ။အဲ့ဒီကိရိသာမင်းကြီးလို့ခန္ဓာကိုယ်ကအေး။မင်းပါဗျာ။ဒါပြန်အမြင်အေးပါဗျာ။အမြင်ကအငိမ့်ကိုမြင်တယ်။မင်းပါ။ခန္ဓာကအေးအေးဒါနဲ့နေရ။မင်းပါ။သဘောကျ။မင်းပါ။ဒါပြန်မဂ္ဂသမထေရီကတော့အမြင်ကငိမ့်အနေကအေးအဲ့ဒါနှစ်ခုလာလို့ရှင်းရင်ပြန်အဲ့ဒါမရတာလည်းသုံးပြေချာပါပါပြန်မလားပါပါဒါရောဆိုတော့အမြင်ကငြိမ့်ပါပါအနေကသိပါပါအမြင်ကငြိမ့်ပါပါအနေကသိပါပါအမြင်ကငြိမ့်ပါပါအနေကသိပါပါအဲ့ဒါဘာဓမ္မလေးတွေတော့မဲ့ပါပါပါဒါရတဲ့ရောက်ပြီအဲ့ဒါရှင်ဒီရောက်အောင်ကျူစားဟုတ်ပါပါဗျာဒီရောက်အောင်ကျူစားပါပါပါဒီအောင်ကြိုးစားပါရဲ့အာရမတို့ဒီအောင်ကြိုးစားကြပါလို့ဆရတ်သာသည်ဘာကြောင့်ဆရာဘုန်းကြီးအရေးကြီးတိုက်တွန်းရပါသလဲလို့ဒီအာရမတွေကမေးခဲ့တော့အပယ်မီဝန်းထဲမှာရှိနေလို့ဘာကြောင့်လဲအဲငရေဟူတွေဝန်းထဲရှိနေလို့ပြပါဗျာဟုတ်ပါဘူးငရေဟူတွေဝန်းထဲရှိနေလို့ဘယ်ငရေဟူတို့ဟူငရေကြီးငဲငယ်ဖြစ်တော့ဟုတ်လားပြပါဗျာအကျောင်းလေးတော်ငရဲရီအကုဝန်းနဲ့ရှိနေလို့ပြောပါဘုရားရမရေခင်ဗျားတို့သွက်သွက်လုံလိုက်ဒီအေးရအနေအေးအောင်ဟုတ်လားအမြင်ငိမ့်အနေအေးအောင်မြန်မြန်လုပ်လိုက်အဲ့ဒီငရဲတွေကဝန်းထဲရောက်နေတယ်ပြောပါဆိုတော့အကျောင်းတရားရှိတော့ဇူရီယာကမရှိပါဘူးလားရှိပါဗျာအကျောင်းတရားကိလေသာရှိတော့ဇူရီယာငရဲဥတွေကဝန်းထဲမှာမရှိပါဘူးရှိပါဗျာလားဟုတ်ပါလားအဲ့ဒါငရဲမတွေကိုငရဲဥဝန်းထဲရှိတဲ့ဓရမတွေငရဲမင်းငိမ့်တဲ့အလုပ်ကိုဖြင့်ပြောပါလုံးကြလုံးကြလို့ဆိုရက်သာအထူးတိုက်တော့ရမှာပဲတိုက်တော့ပါဗျာဘောကြပါဗျာတော်တော်ကြကြမှာခင်ဗျားတို့ကမားလိမ့်ကြမဖြစ်စီနဲ့ဟုတ်ပါဗျာဒီသာသေးကြပြီဟုတ်ပါဗျာဒီသာသေးကြပြီဓမ္မတော်ဝန်ထဲမှာဟုတ်ပါငရေကြီးစစ်တတ်နဲ့ငရေငယ်130ရှိဟုတ်ပါဘောကြလားဟုတ်ပါဗျာဝန်ထဲပါရင်လည်းရှိငရေကြီးစစ်တတ်နဲ့ငရေငယ်130ရှိပါဗျာအဲဒါကြီးဘယ်နဲ့ကအမြင်ကငြိမ်းအနေအေးသွားတာအဲ့ဒီငရဲတွေပျောက်သွားတယ်ပြပါငြိမ်းမေးမလားငြိမ်းပါဗျာအမြင်ကငြိမ်းအနေကအေးတယ်ဆိုတော့အနေအေးကဘာပျောက်သွားတာလဲငရဲပျောက်သွားပါငရဲပျောက်သွားတယ်ပြပါအမလေးဒကာရမတို့ဒီလိုမှအာမထုတ်တဲ့ဒကာရမတွေဖြင့်ငရဲတွေဝန်းထဲမှာဟုတ်လားငရဲမျိုးစေ့တွေကိုပုံလို့ပါတယ်ပြပါငရဲကြီးစစ်တာမျိုးစေ့ဘာမရဲငယ်130မျိုးစိမှန်ပါဗျာဘယ်မှာသာလင်ပြတွေကအောင်ပြီးတော့မျိုးစိဖြစ်ပါဗျာဘယ်နဲ့ကမဲ့ရင်နဲ့လောင်းလိုက်လို့သာဒီအပူငရဲမိတွေငရဲမျိုးစိအပူတွေငိမ့်သွားတာဖြစ်ပါဗျာမဲ့ရင်နဲ့ကမလောင်းလိုက်ဘူးဆိုရင်မှန်ပါဗျာအဲဒီမှာခန္ဓာကပြရတာဖြစ်ပါဗျာဒီမှာခန္ဓာကပြရတာအဲဒါကြောင့်ဘုန်းကြီးကသနာတယ်တကားစိမှန်ပါဗျာဘုရားဓမ္မတွေကဘုန်းကြီးပြောတာကိုနားတော့ထောင်းကြပါနဲ့မှန်ပါအောင်မဲမဲသူတို့ကတခါတခါကြတော့ဘုဟုတ်ပေးတယ်ဆောပါဘုဟုတ်ပြောတယ်ကစရာဘာလဲဗျာဒါကနေစီဝါရေးချုပ်လာပြီးသုံးမှဖြင့်ဟုတ်လားအလုပ်ကလေးပြက်ပြက်သွားတယ်ကျေပါဘုရားကောင်းလို့ပေါ့ဗျာမှန်ပါဗျာဒါကကိုယ်ရဲ့အေးမဲ့အလုပ်အမြင်ငိုင်းရမဲ့အလုပ်ကလေးမှန်ပါဟုတ်လားအမြင်ငိုင်းရမဲ့အလုပ်အနေအေးရမဲ့အလုပ်ကလေးပြက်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 သွားတော့ဒါကနေစီဝါရေးပြီးပူတော့ငရဲမီးတွေကဝမ်းထဲမှာတို့တို့လာကျေပါမတို့ပဲတို့ပါဗျာခင်ဗျားဆိုတော့သမုဒိယသစ္စာသိမ်းချမ်းသာဘူးဆိုသောမနတာေပါဗျာဟုတ်ပါလားအဲ့ဒါသူတော်ကောင်းလို့မလုပ်တာကအဝိဇ္ဇာဆိုတဲ့မောဟေပါဗျာဒါရီကငရဲမိတွေကဝန်းနဲ့ရောက်မလားရောက်ပါဘူးဝန်းနဲ့ရောက်လာတော့ဘယ်ရမလေးခေါင်းကရိုးရောင်နဲ့လောင်းကြလို့အေးတာတွေမလာသေးသေးကာလပတ်လုံးသူတို့ဝန်းနဲ့ကအနုတ္တိယသဘောနဲ့ဘယ်တော့မှမချုပ်ဘူးေပါဗျာညုံတာသဘောနဲ့နေတယ်အညောကောက်နေတယ်ေပါဗျာဒီမိလားဒီမိပါဘာသဘောနဲ့နေရောညုံတဲ့သဘောနဲ့အညောကောက်ဗျာ။ကျောင်းတဲ့သဘောနဲ့ရှိနေတယ်။အဲဒါအနုတ္တိယကိလေသာလို့ခေါ်သည်။ဟုတ်ပါဘူး။ဒကာရမတွေရေးမိတယ်။ဟုတ်ပါဘူး။အဲဒါကြောင့်ခင်ဗျားတို့အတွက်ဘယ်မှာလာတဲ့ဆရာဘုန်းကြီးကမတိုက်တွန်းပဲနေလို့တော်ပါ့မလို့။တော်ပါဘူးဗျာ။ဒကာတင်ကဝန်ထဲမှာငရေကြီးစစ်ထ။ဟုတ်ပါဘူး။ငရေနဲ့ကြည့်ရတဲ့မျိုးစိတ်တွေကရှိ။ရှိပါဗျာ။ဒါရီရှိသေးကြလားပါလို့ခင်ဗျားတို့
ဘယ်တော့မှအပူဇာသိမ့်ငိမ့်နိုင်မယ်ဆိုတာမှအုံးမလိုက်ပါဘူး။ပါပါဗျာ။ဟုတ်လား။အပူဇာသိမ့်ငိမ့်နိုင်တာကဖြင့်ဒကာရမတို့မှတ်လိုက်ပါတော့။ပါပါ။ငိမ့်ရတာနဲ့ကျွန်းရဲ့ငိမ့်တာမြန်ပြီးတဲ့ကာလရိုးရောင်းတဲ့လောင်းကလေးအေးတဲ့ခန္ဓာကြီးကိုတစ်ခါဖြစ်ပါမှ။ကဲပါဗျာ။သိချင်ရမယ်။ပါပါဗျာ။ဒါကြအမြင်ငိမ့်နဲ့အနေအေးရမှာပဲ။ကဲပါဗျာ။ငယ်ကြီးဖြစ်တဲ့နဲ့ငယ်ငယ်120ပျောက်ပြီတော့ဟုတ်ပါဗျာမြတ်မော်လေးရှင်နဲ့ဘယ်တော့ကသူတို့ကဒီမျိုးတွေကအမလေးအောင်ပြီးသားတရားဓမ္မတို့မိုးရီတောင်းပါဥရရာတိတောင်းပါဒါကြောင့်တော့ဆိုရရှင်တဲ့မသေးသေးလို့ပေါ့ဗျာသေရင်သူတို့ကပို့လိုက်မယ်ဒါတော့အသေးဆောင်နေကြတယ်နဲ့မတူဘူးလားအဲ့တော့ဓမ္မတွေကသေမပဲရောက်လာတော့မှာတော့ပါရင်ကြီးမကပါရင်နေခြင်းဆိုတော့လူမိုက်နောက်မှာအကျံရဟုတ်ပါဗျာဒါကတိမ်မအောင်ကြတော့ပါဗျာဒါကရှင်တဲ့စိတ်သူတွေရှင်ပြအဲ့ဒီကမှညင်းဆက်တော့ဆက်လိုက်ပါပါဗျာမဆက်လိုက်ဘူးလားဆက်ပါပါဘယ်လောက်ပါလောက်ပါဆိုတော့လောက်တာမဟုတ်ဘူးမအောင်နေဟုတ်ပါဗျာဒါကဒါကရှင်ဒီအောင်ပြောပေးဘူးဟုတ်ပါပါဗျာအဲဒီမှာတော့ညာစိတ်လို့ပဲကိုပြောရလိမ့်မယ်ဟုတ်ပါလောက်ပါလောက်ပါဆိုတော့မလို့ဘုသေးကန်ကြီးကြပါအဖေကပါမိကပါခွင့်ကြီးလာဆွဲတယ်ဆိုတော့ကောင်းပြီ။အာဘေဘူးရကျိုးစားပြီးသက်ဆောင်ပါတယ်။မနေနဲ့မနေနဲ့မနေနဲ့ဒကာသိန်းရ။သူများရဲ့ရည်ကြီးတယ်ဆိုတော့ဘုန်းကြီးကဒကာသိန်းပြောတာ။ပါပါဗျာ။သူများရဲ့ရည်ကြီးတယ်ဒီတိုင်းကိုတော်မြှူလာဘူးလို့ရှိတယ်။ကြီးပါတယ်ဟောလူတွေလဲ။ပါပါ။ဒကာသိန်းဘိုးရည်ကြီး။ဟုတ်ပါဗျာ။ဘာကြောင့်လဲ။တကယ်လည်းမကြမ်းနိုင်ဘူးကို။တင်မဆရာ။ဘုန်းကြီးရဲ့ကြားလေးဆောင်ပါရှင်ဆိုင်ကျန်ထားအောင်။ပါပါဗျာ။ဒီကကြားတော့ကိုမခံတော့ခံနိုင်ပါဘူးဗျာ။ဒီလိုကွာနေဘူးလား။ပါပါဗျာ။အဲ့တော့ပူရလိမ့်မယ်။ပူလဲပူပြီဒီကကြည့်ရတဲ့ဆေးကြီးတခါသင်ရပါပါဗျာအထည်ကြီးလဲရတယ်ဆေးကြီးလဲရတယ်ဟန်လာတော့ဆေးကြီးလဲရတာပါဗျာဒါအရင်ဆေးကြီးလဲရမလဲပြန်ပါနဲ့ဗျာပါပါဗျာဆိုလိုက်ဘူးလားဆိုလိုက်ပါဒီတော့ကြောင့်ဒကာရမတို့အေးတယ်ဆိုတဲ့သဘောတွေကရင်းပြီရင်းပြီပါဗျာအမြင်ကရင်းတော့ရင်းပါဗျာအနည်းကရင်းပါဗျာအဲ့ဒါဘာလေးကြည့်တယ်ဘယ်ကသဘောလဲပါဗျာအဲ့ကသဘောလေးကြည့်ဟုတ်ပြီအဲ့ကသဘောလေးကဒီလေးပဲဗျာရပါဘယ်နဲ့ကြောင့်အမြင်ငိမ့်ပါလိမ့်မလို့ဆိုတော့ဒုက္ခတွေမရှိလို့ပြောပါတော့အမြင်ငိမ့်ပြောပါဟုတ်လားအနေဘယ်နဲ့ကြောင့်အေးပါလိမ့်မလို့မေးလိုက်တယ်ပါငရဲတွေငရဲမျိုးစေ့တွေကုန်လို့ပြောပါဆိုတော့တရားဘုရားမှာပါပါအမြင်ငိမ့်တာကဘာဖြစ်လို့လဲဒုက္ခတွေငိမ့်ပါပါဗျာဒုက္ခမရှိလို့ပြောပါတော့ကြာအနေအေးတာကဘာလဲငရဲတွေကုန်လို့အေးငရဲမျိုးစေ့ဆိုပြောပါမျိုးစေ့တွေငရဲမျိုးစေ့တွေပြောင်းဆက်သွားလို့ဆိုတော့အဲမြင်လဲကောင်းသေးရဲ့အနေလဲကောင်းသေးရဲ့ဆိုတော့မြင်ရတာလဲကောင်းနေရတာလဲကောင်းဒီကောင်းမကောင်းမှခင်ဗျားတို့မကြိုက်ဘူးဆိုရင်သို့ကြိုက်လို့ပဲဝေဘာရတာပါဟုတ်ပါဘူးဘောပါနေဘူးလားဟုတ်ပါဘူးဒါရင်အမေဇေဝရဲတွေကိုပြောရခတ်နေတဲ့ဒကာဓမ္မတွေကြတော့အဲအမြင်လဲကောင်းရတာမကောင်းပါဘူးဗျာအနေကောမကောင်းပါဘူးဗျာအနေလဲမအေးဘူးနော်မအေးပါဘူးအဲအမြင်လဲမကောင်းအနေလဲမအေးဟုတ်ပါအဲ့ဒါဒီမြင်ရတဲ့ခါကျတော့ကဇိန်ရိယာလောင်းဒီကဘာလားသူတို့ဆက်လိုက်တာစစ်တော်ကအရိယာတွေကမြင်ကြည့်လိုက်တဲ့အခါကျတော့ခွေးပေကနင်းလာသွားနေတာမြင်တယ်လို့မြင်ပါဘူးပါပါဗျာမြင်မယ်ဘူးလားဟုတ်ပါဗျာအဲသူတို့မြင်ရတဲ့ခွေးပေကပုတ်ကလည်းအယုတ်ဆိုးရတဲ့ပုတ်လို့ရလို့ပါပါဟုတ်လားပါပါသူတို့သွားနေတဲ့ဇာရတွေကလည်းတကယ်ပုတ်ဆောင်လောင်းပြီးဒီကလာဘာမှဩဇာတဲ့ဒီအကုန်ပြက်ပြီးဒီကလာနေတာတွေအပူဇာတွေစားနေတာပါပါဗျာဟုတ်လားအမြင်ကမတော့ပါပါဝန်နဲ့ရောက်တော့လေပူပါပါဗျာဒီလိုနေဘူးလားပါပါဗျာဒကာမတွေကရောတော့ကစားနေတာလေကြည့်ပါလားဗျာအမြင်ကရောကောင်းရဲ့မကောင်းပါဘူးဗျာအမြင်ကလည်းမကောင်းဘူးဝန်နဲ့ရောက်ပြန်တော့လေဘဝရိစတရားတွေစားနေဘူးလောင်လောင်ဝဲစားရတာပါပါဘူးလောင်လောင်စားရတယ်ဆိုတော့လောကမိသားကမိနဲ့စားလိုက်တော့ဘူးလောင်လောင်ပေါ့ဗျာပါပါဗျာနောက်ကြတော့အပင်ကြီးအပယ်ကြောင်းမဲ့ဒီပူလောင်တဲ့ဇာတိကဆက်လက်မသွားနဲ့ဟုတ်ပါဗျာတကယ်ရှင်သိကျောက်စရာကောင်းပါလားဟုတ်ပါဗျာသိကျောက်စရာကောင်းတဲ့ဓမ္မတွေရင်းပြီလားဟုတ်ပါဗျာဒါကြောင့်ဓမ္မတို့ဘုန်းကြီးလိုရှိတာရောဖရာလိုရှိတာရောယနေ့ဘဝဘဝရှင်းရှင်းပြောရလို့ရှင်းဖြင့်ဟုတ်ပါအမြင်ငိမ့်နဲ့အနေအရောင်ကျူးစာဟုတ်ပါဗျာဘာလဲတော့အမြင်ငိမ့်နဲ့အနေအကျူးစာပါဗျာအေးရောင်းအောင်ကျူးစာအဲ့ဒီမှတ်တမ်းရအောင်ကျူးစာပါဘလို့ရေးကြည့်တော့ပြီးပါဗျာအေးဒါဖြင့်နိဗ္ဗာန်ဆိုတာလေဘွားပြီးမှသာရင်ရောက်နိုင်တယ်ဟုတ်ပါဘူးနိဗ္ဗာန်ဆိုတာကဥပဒနာရာဟုတ်လားဥပဒနာဉာဏ်ကဖြစ်ဖြစ်ဒီမြန်မာသာရင်လည်းနိလာတယ်ဟုတ်လားမင်းညာကမြင်ငင်းပြီးဒီကရာနိရာကိုဆိုတော့ရောက်ပြီရောက်ပါဒါဖြင့်သ
တရားဓမ္မတို့နိဗ္ဗာန်ဆိုတာကတစ်ချက်ရောက်ဘွားဆိုတာကတစ်ချက်ပါဗျာအဲ့ဒီတစ်ချက်အပြင်ဒကာကြီးလုံတော်ပုဂ္ဂိုလ်တို့အတွက်မှာပြန်ထူးတယ်ရေးကြီးတယ်ဆိုတာသဘောကျပါဗျာအဲ့ဒါဘာလဲချုပ်ပါပါလက်ကဲဒုံမာရီကတပါးပါးမြင်လိုက်ချင်းဖြင့်နိဗ္ဗာန်ပါပါသဘောကျပါဗျာဘယ်ဟာပြောရကအမြင်ကငြိမ်းအနေကအေးသွားရင်တော့ပါပါရောက်ပါဗျာရောက်ပြီမဆိုးနိုင်ဘူးဗျာအေးဒါကြောင့်နိဗ္ဗာန်မြင်ပြီဆိုတော့လေဒုက္ခငြိမ်းတာမြင်တာပါပါပါဟုတ်လားခုမှပဲအေးရတော့ပဲဆိုတော့လေပင်သီးသေးလို့ပါပါငရဲမျိုးစေ့တွေသေးလို့ပါပါအဲ့တော့ဒကာဓမ္မတွေဝန်ထမ်းကငရဲမျိုးစေ့ပေါင်းဘလို့ရှိတယ်လို့ဆိုတော့ငရဲစစ်တိုက်မျိုးစေ့ပါပါငရဲငယ်တရားနဲ့တိုက်ရိုးနေပါပါအဲ့ဒါတွေငြိမ်းမှအေးတာလာတာကူပါပါအဲ့တော့မိရစဉ်သံသခင်အေးကြမ်းတယ်ဆိုတာသဘောကျ။အေးဒါကြောင့်မိုက်ဆိုတာတစ်ချိန်ကြလိုက်တယ်နဲ့တခါလဲငရဲကြီးစစ်တာဘုဒ္ဓ။ဟုတ်ပါပါ။ငရဲငယ်တရားနဲ့ဆရာဘုရားအကုန်ငိမ့်ပါ။ဟုတ်ပါပါ။တဲ့တဲ့တကူကြည့်ပါ။ဟုတ်ပါပါ။အေးတဲ့တဲ့တကူကြည့်။အဲ့ဒီတကူကြည့်တဲ့ရှင်ရောက်။ခင်ဗျားတို့ခုကျော်လေးရောက်ခံနေတယ်ပဲ။ဟုတ်ပါပါ။အဲကျိုးစားပြီးဒီကလာဒီကစင်ကြီးသွားလိုက်မယ်ရှင်ပြန်။အဲရောက်တော့မှာပဲဆိုတာမသိကြဘူးသိကြပါဗျာအဲ့ဒါကဘာမှရမယ်လေရောက်သွားကြဆိုတဲ့အဓိပ္ပာယ်ပြောပါဟုတ်ပါဗျာအဲ့ဒါဘုသူတို့ဘုန်းကြီးထုတ်ပြပါမယ်ဘုရားဓမ္မတွေသိကြကြတဲ့သိကြအောင်နော်ဘုရားဘုရားသခင်ကိုရမေကြီးတော်သည်ဒီဇေရန်ကျောင်းတော်နဲ့တရင်တော့နေတော့ခဏမောက္ခလနာဘုရားခဏမောက္ခလနာဆိုတဲ့ဘုန်းကြီးကဘုရားနဲ့သာပြိတိကရအာလပသံလပစကားပြောပြပါပဲပြောပြိတိကရနဲ့ရှင်ကြီးတော်ကတဲ့တပည့်တော်ကဘုံနာဆရာတွေပါပဲပြောပါခဏနေသင်ပေးပါတယ်တဲ့တွေ့ဆက်ပြီးတော့တိတ်ကိုနားလဲလဲချင်းနှစ်ကိုသင်ပေးတယ်ပြောပါနှစ်ကိုသင်ပေးလို့ချင်းသုံးကစားတရားကြောင့်တစ်ခေါင်းကြောင့်သင်ပေးလိုက်တာပဲပြောပါပြီးတော့မှတကအပေါင်းဟုတ်သင်တယ်ပြောပါသူ့သင်တယ်ပေါ့ဗျာပြောပါဗျာဘုရားကဏ္ဍဤသက်တော်သင်တယ်ပြီးတော့အပေါင်းဟုတ်သင်တယ်ပြီးတော့မြောက်သာသင်တယ်ပြောပါပြီးတော့ဗုဒ္ဓဆရာတွေထုတ်ပြမြင်းမြညာစမ်းတယ်ပါပါဒီရတဲ့ဘုံသားတွေမှာဒီလိုပဲကနားဆရာတွေဆက်တော့အစင်နဲ့တင်တယ်ရှင်ကြီးတော်မတို့နိဗ္ဗာန်သွားတဲ့လမ်းကိုအစင်များရှိရဲ့လားပြပါဗျာသူကမေးတယ်မေးလို့လည်းချိုးကြပဲပြပါဗျာကနားမဟုတ်လားနားအစင်များရှိရဲ့လားလို့ဆိုတော့ပြပါအာကနားမဟုတ်လားနားရှိတာပေါ့ကွာပြပါရှိတာပေါ့ကွာနိုင်ရီသားတွေတကယ်လဲရောက်လာလို့ချင်းဒီနေ့လောကီမှာငါပြမင်းတော့ရောက်လာတယ်ဆိုလို့ချင်းဇက်ခွန်လာရင်သိရတယ်ကွာပြပါဗျာပြတော့ကောင်းမှုလာမှုတွေကိုတကယ်ရှိကြလက်ကြတွေတကယ်ဘုံဘူပြီးခါလာထူးချနေရဆိုင်တဲ့ရှိအောင်လှအောင်ပြပါမင်းသိရတယ်ကွာဒီမနေ့ငါဤတိသားတွေငါဒီအစင်တိုင်းတို့မှာအစီအစဉ်ရှိတယ်ကွာပြပါဘာမှကျိုးစွာငါဒီသီလအတင်ပေးလိုက်တယ်ကွာပြပါဗျာဒါကြောင့်ဘုရားဓမ္မတော့သီလနဲ့လုံခြုံလုပ်ကြဟုတ်ပါဗျာဘုရားကသီလအကျင့်ဓမ္မရဲ့အစီအစဉ်ပဲပြပါဗျာသိရမလားသိပါဗျာသီလကျင့်ပြီးတဲ့အခါကျလို့ရှိရင်ငါဒီကားလည်းဆက်လက်ကျင့်ဖြစ်တယ်သီလမှာလည်းပါရမီဖတ်သံဝရသီလဆိုရင်ငါးပါးသီလပြပါအိန္ဒိယသံဝရသီလဆိုရင်နေခြင်းနောက်ကနေပြီးမြင်နေမြင်နေလောဘလာနေမယ်နော်ပြပါဗျာလာနေလာတိုင်းဘုရားဓမ္မတော့မြင်တဲ့ဥပ္ပခါဝိရှိရင်ရှုပြပါလောဘလေးကာရမလောဘလေးကမှဖြစ်ဖြစ်ရှိရင်ရှုပြပါဟုတ်လားပြပါအဲ့လိုဆိုရင်ဣန္ဒိယကိုလုံတော့လုံပါဘူးအဲ့ဒီကြလို့ဘာလို့ပါရမီဖတ်သံဝရသီလပြီးတော့ဣန္ဒိယသံဝရသီလပြပါပြီးတော့ငါရဲ့သက်စံလိုက်သေးတယ်သောတော့ကျော့သွားစီပြပါတော့တဲ့အခါကျလို့ရှိရင်လည်းသောပြီးပြက်ကလေးနဲ့ဒါနဲ့နေရာမှာပေါ်လာရတဲ့ဖြစ်ပြီးဖြစ်တာပဲလို့အဲ့ဒီဟာတွေကငါသင်သေးတယ်ကွာပြပါသဘောကျပြပါအဲ့တော့ဘောဇနေမတ်တင်ကြီးကအိသီးနဲ့ငါသင်သေးတယ်ခေပြပါဗျာအိသီးနဲ့ငါသင်သေးတယ်ငွေ300မှာဗရမယာမှာစဉ္ညာနဲ့ဖြစ်စေဆိုင်ရဖြစ်စေလို့လို့ပါပြပါဒုတိယယံကျတော့အိပါတဲ့ခါသောင်းတော့ပြပါတတိယယံကျတော့ခါပြီးကြတယ်စဉ္ညာနဲ့ဖြစ်စေဆိုင်ရဖြစ်စေလို့လို့ပါတော့ငါသင်သားတယ်ကွာပြပါဗျာတို့အစီအစဉ်ပါတယ်ပြပါသဘောကျပြပါဗျာနောက်ကျတော့အေးတဲ့မနေ့မိုးလင်းလာတဲ့ခါကျတော့တခါအပေါ်ပင်ရသေးတယ်ဟေးတဲ့အဘိက္ခံတေပရိက္ခံတေသံဃာနာကာရီဟောတိညပါဖြစ်တဲ့တမန်သိရမယ်ကွာပါပါဗျာနောက်ဆုံးရင်သဘောကျပါပါဗျာအဲ့ဒါတွေကငါအာလောဘကစပြီးနှိုးလာတဲ့အခါထိုင်တိုင်းပြီးပြီရမယ်နမနေပေါ်လဲလို့သွားတော့လာတော့မယ်ဆိုတာတောင်မှညပါအဘိက္ခံတေပရိက္ခံတေသံဃာနာကာရီဟောတိဆိုပြီးငါကသင်ရသေးတယ်ကွာတဲ့အစီအစဉ်ကရှိတယ်ညပါဗျာဒဂရမရည်စင်းရင်းသွားမှာပေါ့ဗျာပါပါရင်းမိကြပါပါဒီစင်းရင်းသွားကြပါလို့ခင်ဗျားကဟော
ပြီးတော့ဗာသင်သေးတော့ဘုရား။အိုးပြီးတော့ကြားလာတဲ့ခါကျတော့ကွာတဲ့။သင်္သာရီကတော့ဗာနေမလဲကွာ။ဟုတ်လား။ဒီကုသောဝေဒနာပေါ်လာတယ်ကွာတဲ့။ဒီကုသောဝေဒနာပေါ်လာလို့ရှိရင်ဖြင်းတဲ့အနိစ္စရှုလိုက်တာ။ဟုတ်ပါဘူး။အနိစ္စနိဗ္ဗာန်။ဟုတ်ပါဗျာ။အနိစ္စလို့ရှုပြီးတော့ဝေဒနာပေါ်လာတဲ့ခါကျရင်ဘယ်လိုလုပ်ရ?အနိစ္စ။အနိစ္စရှုလိုက်တဲ့ခါကျတော့သူကအနိစ္စနောက်ကရှုရအနိစ္စညာမရှိပါဘူး။ဟုတ်ပါဗျာ။အဲ့ဒီအနိစ္စဉာဏ်လာကြတဲ့ကွာဘာလို့ဝိဒါကနုပ္ပတိတဲ့တဏှာမလာဘူးတည်းဟုတ်ပါဗျာဟုတ်လားတဏှာမလာဘူးတဲ့တဏှာတော့သမုဒိယသစ္စာကျုံသွားဘူးဟုတ်ပါဗျာအဲ့ဒါကြောင့်ဝေဒနာရဲ့အနိစ္စရုပ်တည်ရင်အနိစ္စကိုလည်းဒကာရမတွေကရှုလိုက်ပြီးဆုံးမဖြစ်ဟုတ်ပါအနိစ္စကအနိစ္စရှုလိုက်တာကဟုတ်လားဥပက္ခဏညာဒီလိုမနေဘူးကြာအဲ့ဒီတဏှာကကျုံနေတယ်ကွာတဏှာကကျုံနေတော့သူဒီခဏနေရတာနိဗ္ဗာန်တော့ရနေပြီကွာဘယ်ကမဲ့တော်ဓမ္မလေးကြီးတာမဖြစ်သေးတာဟုတ်ပါဘူးသဘောကျအဲ့ဒီတော့ငါကအစီအစဉ်နဲ့သင်ထားတာပါကွာတဲ့အစီအစဉ်ကုန်ပါပါတယ်တဲ့ဒီလရဲ့ကွာတဲ့နောက်ကြတော့အိန္ဒိလုံးကြုံမှုရဲ့ကွာတဲ့နောက်ကြတော့ဘဝနီးလာနီးရဲ့ကွာအိန္ဒိသာနီးပေါ့ဗျာအဝတ်ကျဝတ်နီးဘာဂရိပတ္တသုရဂါရဏေသံသရဏဂါရီဟောတိဆိုတဲ့အတိုင်းအဝတ်ကျဝတ်တာဓမ္မဝိသေနနန္ဒီဖြစ်ပြပေါ့ဗျာဝတ်တိရုပ်ကောဖြစ်ပါဗျာအကုန်ကြိုက်ပါလေကွာငါမတင်တာဘာမှမရှိဘူးဒါနဲ့ဘုရားရဲ့တက်ပြီလာပြန်ဒါဖြင့်ရှင်ကြီးကောကအရှင်ဘုရားတို့နီးရဗျာအစီအစဉ်လည်းကောင်းပါပြီဗျာဟုတ်ပါဘူးဒါတော့အရှင်ဘုရားတပည့်တွေကလည်းမနေလားဟုတ်ပါဘူးတပည့်တွေကမနေလားတော့အရှင်ဘုရားဒီတပည့်တွေဒီနည်းတိုင်းတင်လို့ရှင်ဖြင့်ဒီအမြဲရှိနေတဲ့နိဗ္ဗာန်ကြီးကတော့မဲဗျာဖြစ်ပါဗျာဒါတပည့်တွေရောက်ခဲ့လားတဲ့ဖြစ်ပါသူကမေးလားဟုတ်ပါဘူးကဲကွာတဲ့တကယ်တမ်းရောက်ခဲ့လားလို့မင်းကခဏမောက္ခလနာပုံနာမေးလို့ရှိရင်ငါရပြောရတာပေါ့ကွာတဲ့လူတယောက်ကတော့ဒီပြီးမေးတယ်ကွာဘယ်လားကတော့ကတော့မေးတယ်တော်ဒီပြီးရောက်ဦးတဲ့ပုဂ္ဂိုလ်ဆယ်ကြီးဒီလမ်းကသတိနာကျင့်ဒီရွာကြီးတွေ့တယ်ဒီရွာတွေ့လို့ရှိရင်ဟောဒီဟာရှေ့သွားအဲ့ဒါညီကောင်းတစ်ခုတွေ့တယ်မဲအဲ့ဒီညီကောင်းကလည်းရှေ့သွားရှေ့ကလေးတစ်ခုတွေ့တယ်မဲအဲ့ဒီဟာလည်းရှေ့သွားမဲရေအိုင်ကြီးတစ်ခုကြာပင်နေတဲ့တွေ့တယ်မဲအဲ့ဒီကနေရှေ့သွားရင်သာဝတိပြီလို့ပြောတဲ့ပုဂ္ဂိုလ်ကအမှန်ပြောလိုက်ပြန်မယ်သူကနောက်ထုတ်သွားနေလို့ရှိရင်လည်းသာဝတိပြီရောက်ပါမှာပဲရောက်ပါပါဘုရားဒါပြန်အမှန်ပြောတဲ့အချိန်ခွင့်ကသီလကနေပြီးခါရခွင့်ကဥပဒနာရသမထရတဲ့သီလကရသွားရင်တော့မရောက်ပြီလားရောက်ပါဗျာရောက်သွားမှာပဲကအဲ့တော့ပြောတဲ့အချိန်သွားတဲ့ပုဂ္ဂိုလ်ကရောက်တယ်တဲ့ငါဘုရားတိတိတန်းကြီးတွေမှာလဲပြောတဲ့အချိန်မသွားတဲ့ပုဂ္ဂိုလ်ကနောက်ထုတ်နေတော့မရောက်ဘူးกว่าအဲ့ဒီလိုနှမျိုးရှိတယ်ဒီဘုန်းကြီးတွေကဓမ္မတွေကဘယ်ထဲကထည့်ရမှာလဲ။တတိယတော့တော့တိဒ္ဓဘက်ကပဲထည့်လိုက်ပါတော့။ဘာတိဒ္ဓနဲ့မရဘူးလေ။အာဘောမြိုင်းတွေကဟမ်။ဘယ်ဓမ္မတို့။ခင်ဗျားတို့ဒီသားပြန်နိုင်သွားရတာမတော်ဘူးလားကမေးတယ်။ဟုတ်ပါဘူး။အေးဒါကြောင့်ဒီသားပြန်နိုင်သွားလို့ရှင်းပြခင်ဗျားတို့ရောက်ပါမယ်။ဟုတ်ပါဟုတ်ပါလား။ဒီနေ့ရရတော့ဆောင်းစဲဟောရမောလား။ဟုတ်ပါဘူး။အဲဒီသားပြန်နိုင်သွားရင်တခါစိတ်တော့ပါပါဗျာဒီလမ်းနဲ့မသွားတော့နောက်ဆုံးနေရတာဟုတ်ပါပါဗျာတို့တော့ခင်ဗျားတို့နောက်ဆုံးတဲ့ချက်ကလေးတွေလာတဲ့အခါဘုန်းကြီးကသိတယ်ဟုတ်ပါပါနောက်ဆက်ကြပါတော့ဆိုလို့ချင်းဖြင့်ဒီကြလေရေးချင်းနဲ့သားရဲ့သမီးရဲ့ဆွေရင်းမျိုးရဲ့ဟုတ်ပါဒီချင်းကြတဲ့ခါကျတော့နေ့တွေကမောတာရနဲ့ဟုတ်လားညကြတဲ့ခါကျတော့ချင်းလောက်ချိန်လေးဝတ်တရားလေးတောင်မှအေးဝတ်မပြည့်အောင်လုပ်လိုက်ဦးမယ်ဆိုပြီးတော့ဒါကကျန်အင်းငယ်လောက်ပြေးအဲ့လိုက်ကြပါဟုတ်ပါလားတကယ်တော့အဲ့လိုက်တဲ့ခါကျတော့ဒီကနေ့ကမောပန်းထားတာနဲ့ဟုတ်လားမနေ့သောသထားပြရလို့လည်းမထားနိုင်ဘူးပြပါဒါရင်ကျန်လာတဲ့ခါကျစိတ်ကျိုးတာကနောက်ထုတ်တာနောက်ထုတ်တယ်လို့ဘုရားကညံ300မှာပရမယံမှာလှုပ်လို့အလေယံမှာအိတ်ပြပါဟုတ်လားမနေ့မောင်းတဲ့ခါကဗျာရာချသူစူးစားမပြောဘူးလားအဲ့ဒီတော့မလုပ်တော့ဘူးဆိုတော့ခါကျင်ဒီလိုနေသွားတယ်လားနောက်ထုတ်တာလားအဲ့ဒါနောက်ထုတ်တဲ့ပုဂ္ဂိုလ်တွေကျတော့သာဝတိတွေရောက်ပါအဲ့ဒီလိုပဲကွာငါပြောရည်သားတွေမှာလဲပြထားတဲ့လမ်းတိုင်းအမှန်သွားတဲ့ပုဂ္ဂိုလ်ကတော့ပြန်ရောက်ပါတော့ကွာနိဗ္ဗာန်ကဧကံရှိတကယ်ရှိမို့ပါပါဟုတ်ပါလားပြထားတဲ့တိုင်းမှာသူကမသွားဘူးကွာကံညာလာလို့နေတော့သူကနောက်ထုတ်တယ်ပြပါအဲ့ဒီလိုပုဂ္ဂိုလ်တွေကြတဲ့တကယ်ဆိုရင်အမြဲရှိနေတဲ့နိဗ္ဗာန်ကြီးရောက်ပါမရောက်ပါဘူးအဲ့ဒီလိုပဲကွာကနမောက္ခနာပုံနာရတယ်ဒီသိစင်းတော့ကောင်းတာပဲပါပါကောင်းမယ်ကောင်းရဆိုတော့ဒီကပြထားတဲ့သာဝတိတွေကိုဘယ်အတွေ့တွေမှာဘာတွေ့တွေမှာဘာတွေ့တွေမှာလဲခွန်ကမိုက်စင်တယ်မပြောခဲ့ဘူးပါပါဘာမှဥပဒနာသမားရည်ကြီးပြနေမယ်။နောက်မင်းတို့ဆက်သွား။မက္ကသမားရည်ကြီးကျတော့နိဗ္ဗာန်ဆိုတဲ့ကြီးမင်းတို့ကိုယ်တိုင်မြင်ပြီးခါတာကိုယ်တိုင်သိကြတဲ့သဘောရောက်နေမယ်။မပြောဘူးလား။ဒါကြောင့်ဒီကအချိန်ကဒီပရမတ်တိုင်ရောက်အောင်ပဲတရားမသွားခြင်း။
ဟုတ်လားအဲ့တော့ဟိုဒုတိယမှတ်တိုင်ကိုဘယ်နဲ့လောက်ပြေးကြလဲလားမလဲမလားနိုင်တော့ကစင်ရတာကလမ်းပြပြေးကြတော့ဖရာရပြင်းညတော့လေသူကရှေ့သွားတော့နောက်ဆုံးနောက်ဆုံးပါနေပါပဲအဲ့ဒီကနောက်ဆုံးတဲ့သတိသားမိတွေလည်းငါဖရာရင်ရှိတာပဲကွာရှိပါလားလမ်းတိုင်သွားတဲ့သတိသားမိတွေလည်းရှိပါပါဩော်တော်ရဲ့ကွာနိဗ္ဗာန်ရောက်မရောက်ဆိုတဲ့ဥစ္စာကသွားတဲ့အပေါ်မှာပြတဲ့ဆရာသမားပြတဲ့အတိုင်းသွားတဲ့ပုဂ္ဂိုလ်ကြီးအပေါ်မှာအကုန်မင်းနေတာကိုပြပါဦးဘုရားကသဘောကျတာလေပါပါဗျာပြပါလားပြပါဗျာအဲဒါလေးဓမ္မတို့ဘုရားမေးတဲ့အချက်လဲသူကအကွက်ကြပဲပါပါဗျာပါပါလေဒီလားအယမနာမနဲ့လားမဲတဲ့နိဗ္ဗာန်လည်းရှိနေတာပဲတဲ့သို့တော်ရှင်မယားကြီးတတိသာမိတွေအကုန်မဲရောက်ကြတာလားဟုတ်ပါဘူး။ဒီသာသီးသီးသွားသလိုပဲกว่าတယ်။လမ်းပြကငါကလမ်းပြချင်းနဲ့တူလို့အမျိုးမျိုးပုံပုံပြတာပဲกว่าတာ။ဒီနေရာယွာဒီနေရာနိဂုံးဒီနေရာကြပဲရှင်မစေးကလေးဒီနေရာနေဥယျာဉ်။အဲဒီဥယျာဉ်ကဟောပဲသာသီးသီးရောက်ပြီလို့ပြောညတော့လေ။သူကအဲ့ဒီတန်းတိုင်းမသွားဘူးกว่าနောက်ဆုံးနေပဲရှင်မရောက်ဘူး။ဒီမှာလေငါဗျာကပထမရှိဦးကြဥပက္ခဏသမားလေးရှိကိုခေါ်လိုက်တယ်။အဲ့ဒီတိုင်းခင်ဗျားတို့ကကျူစာပါပေါ့မှန်ပါဗျာအဲ့ဒီကျူစာပြီးကြရရနေရမှာလားရှေ့ဆက်ရရှေ့ဆက်ပါဗျာရှေ့ဆက်တဲ့အခါကျတော့ရာရှင်ကြီးဟုတ်လားအမြင်ရင်းတပါအနေဆိုတော့ပတ်တိုင်ရအောင်ရပါမသွားရင်မသွားဘူးညီမတွေအရင်တိုင်းသမီးစီပွားရေးကကျုပ်ပြီးကြရလာဒီနေ့တော့ဒါတော့တော်တော့ခမိုင်းဆိုတော့နောက်ပြန်ကြတော့ပြေရောပြေပါဗျာရပါမလားဗျာမရနိုင်တော့ရာရှင်ကြီးဒါကနောက်ဆုံးလို့မရပြေပါဗျာဟုတ်ပါတကယ်ရှိတကယ်ရှိဆိုတော့သာဝတိရှင်နဲ့တူတဲ့နိဗ္ဗာန်ကြီးကမရှိဘူး။ရှိပါဗျာ။တို့တော့သူ့အတွက်ဘယ်နဲ့ကြောင့်မရတာပါလဲ။မရဘူးဗျာ။ရင်းမိမလား။ရင်းမိပါဗျာ။ဒါဖြင့်ဃာရမတို့ဘောတန္တရာတုံးကဖြင့်ဘယ်လိုများနေခဲ့ရတယ်ဦးလို့မေးလို့ရှင်ဖြင့်လမ်းတော့မတွေ့ဘူး။ခြေတော့နောက်ဆုံးတာထောင်။မှန်ပါဗျာ။ဘောတန္တရာတုံးကရောက်ဖို့ရမြင်နေရေးရရင်ရောက်ဖို့ရေးကိုဖြင့်ဒဂါရမတို့ဘယ်နည်းနဲ့မှမနေအောင်မနေအောင်မြင်နိုင်ပါ့မလားအခုတော့ပြန်ဉာဏ်တော့မြင်ပြီဘုန်းကြီးတဲ့ဒဂါရမတွေပထမရှိဥစွာလက္ခဏာ၄သုံးပါးတပါးပါမြင်အောင်ဥပဒနာသမာဓိတိလောက်ရတယ်မှန်ပါဗျာနောက်ကြလာတဲ့အခါမကသမာဓိတိဖြစ်အောင်တခါတည်းမြင်ရတာမြင်ဟုတ်လားမြင်တာမြင်ပြီအေးတာကိုယ်ဝင်ရအောင်မှန်ပါဗျာမလောက်ရဘူးလောက်ရပါဗျာအဲဒီမှာလောက်ရမှာမှန်သိရကန်းနဲ့ဒဂါရမတွေကအဲတော်တော်လေးတဲ့ကြရကလောက်ရမှာပဲနေပါပါဟုတ်လားပါပါတနေ့တော့ပြင်ပြက်သွားပြီမတတ်နိုင်ဘူးပါပါဟုတ်ပြီသွားတဲ့ခြေတော့ကိုလျှော့လိုက်တာပါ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 သွားတဲ့ခြေတော့လျှော့လိုက်တဲ့ခါကျတော့နောက်ပြန်ကျတော့ပြင်းတုကတက်လာသေးတယ်ပါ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 ပြင်းပြီပါပါနောက်ပြန်ကျတော့ပြင်းတုကတက်လာတာလုတ်တရားကြီးနဲ့ရှုပ်လာတယ်ပါပါဘုရားသံဝတိနမဟာမရတဲ့ရရေးရရေးတကောရှုပ်ပါပါဗျာအဲ့ဒီကြတာကတပည့်ရှုပ်လိုက်ပါပါသူကနောက်ကြည့်ဆုံးပါပါဘယ်ရှင်းလိုက်ခဏရှင်းလိုက်ဆိုရင်ကြည့်ဆိုရတာနောက်ဆုံးပါပါဘုရားကျတော့နောက်ဆုံးရမတန်တာပါမရဏမဲကမဲနောက်ဆုံးလာတယ်မဲအလကားကောင်ပဲဆိုပြီးဆွဲပြီးတော့ဘုရားပါပါရိတ်မိလားအဲ့တော့မဲအသေးဆုံးတယ်ဆိုပြီးခါလာမဲကဖမ်းညာလာပြန်ပြီဆိုပြီးတော့မရဏမဲကခင်ဗျားတို့မတတ်ဘူးပါပါအဲ့တော့နောက်ညာဆုံးမဲ့စိတ်ကူးနဲ့မကူပါဘူးဗျာနောက်ဆုံးမဲ့စိတ်ကူးနဲ့အသေးဆိုးလိုက်မဲရိတ်မိလားခင်ဗျားတို့ကငကိုတော့ကအမိခံနေတော့ကတော့ကိစ္စအခုတော့လွတ်ပြေးပါမယ်ဆိုပြီးဒီကရပြေးနေတဲ့ဒကာရမတွေကြတော့မရဏမင်းကလွတ်အောင်ပြေးနိုင်တယ်မပြေးရင်တော့မင်းဒီပြေးနေကြပုဂ္ဂိုလ်ဟာတခါမိတယ်ဆိုလို့ရှင်လွတ်ပါမလွတ်ပါဘူးဘာလို့လို့ထုံးကြပြေးပြေးပြေးဒီလိုမလွတ်ပါဘူးအဲဒီတော့ခင်ဗျားတို့ကဒီအချိန်မီရောက်နေတယ်ရင်းမိကြလားဘယ်တော့သွားလဲသွားရဲ့ကိုရမိဘရှိတဲ့နေရာတော့ဟုတ်လားအမြင်ငင်းအနေအေးတဲ့ချိန်မသွားဘူးလားဘယ်နောက်ဆုံးဆုံးနေရင်ဘာပြောမှပြန်လာဘာသာမင်းလည်းရောက်ပါဘာသာမင်းကတကယ်ဒီတခြားသောပုဂ္ဂိုလ်တွေကလည်းလက်ကိုင်းအောင်နေတယ်အချူးချူးစီစီလိုတဲ့တယ်မဟုတ်ပါဘူးဒီပုဂ္ဂိုလ်ကတော့လောက်ပြင်းမဲ့ဆင်းမပြန်လဲကတော့အင်းသူပြေးတတ်တယ်ဆိုပြီးဘယ်နဲ့လောက်မတော်တော့ပါဘူးခင်ဗျာအဲအဲ့ဒီတည်းပါမှာပဲသို့ပါပြီတတိတော်တော့ရေးပါလားရောက်တော့ပါခင်ဗျာရလည်းမနေပါဘူးခင်ဗျာနောက်လည်းမထွက်ပါဘူးခင်ဗျာမပြောနေရကြပါလားခင်ဗျာမှန်ပါပါခင်ဗျာဒါကြောင့်ရောင်းမတော့အခုပြောတဲ့တရားဒီပြေးတဲ့လက်စာနဲ့ရောက်အောင်လားလွယ်ရကျွရပြေးကြပြီတော့လို့ဆိုရစိတ်ဆက်တာအောင်ပြောလိုက်ပါပါဗျာဟုတ်လားအဲ့တော့ခင်ဗျားတို့ရှင်းတာဘုန်းကြီးရဲ့ဒီဥစ္စာခင်ဗျားတို့ချက်တယ်လို့ထင်နေတယ်ခင်ဗျားတို့ကစိတ်ပြေးပါဒီကောင်မင်းရဲ့မန္တကလုံးမမဟုတ်ဘူးပါပါဗျာမင်းကလုံးမမဟုတ်ဘူးဆိုတာသူများရှိပါလားဗျာသမာဓိခုံးပြီပါတာတဏှာစသီနာမိတ်ကဘိယဝေဒိဆရာမန်တော့လာပါတယ်ဒုက္ကန္တနာရိတ္တပါပါဣတိရကမာရသေနာဘူးဗျာပါပါ
သူကဒီမန္တမန်တက်ကဆရဇန်ကသူကတားထားတဲ့ခေတ်ကကျွတ်တော့ထွက်ပြေးတာမှန်ပါဗျာဟုတ်ပါအဲ့ဒါဒီပုဂ္ဂိုလ်ကိုမိတယ်ဒီနေ့ကျတော့ဘယ်နဲ့လောက်ပြီးသူ့ကိုအဆောက်အအုံမပူရင်တော်ပါဟုတ်ပါဘူး။ဒါကလည်းလွတ်လာတယ်ကျွတ်ပါ။ကျေပါပါ။ခင်ဗျားပါရင်ကံမုံနဲ့တော့မလိုက်တော့ပါဘူး။ဟုတ်ပါဘူး။ဟုတ်လား။မမွေ့လျော်တာလည်းမရှိတော့ပါဘူး။ဒီကမနာနဲ့ပဲမွေ့လျော်ပါတော့မယ်။ဟုတ်ပါဘူး။ဒီလိုမန္တမင်းတက်တဲ့ကုံကျော်ခုံပြီးထွက်လာပြီးမှနောက်ပြန်ဆုတ်တော့မနာလား။ဟုတ်ပါဘူး။ဒါတော့မန္တမင်းကကျိန်းထားတဲ့ပုဂ္ဂိုလ်ရဲ့ပါဝင်ဖြစ်မှာ။ဟုတ်ပါဘူး။ပြင်းတင်းကလေ။ဟုတ်ပါဘူး။အဲ့ဒီကျိန်းထားတဲ့ပုဂ္ဂိုလ်ရဲ့ပါဝင်ဖြစ်တာသူများတဲ့တို့အသေးသေးလိမ့်မယ်ဆိုတာရော။ဟုတ်ပါဘူး။ဒါနဲ့ရောဘူးလား။မကူရဒီကုလူရှင်အကန်းတွေကတော့သူကလိုချင်တဲ့အချိန်မှာသူတို့ဘယ်မှမပြေးတော့ဘူးဆိုတာသိတယ်။မှန်ပါဗျာ။မပြေးတော့ဘူးဆိုတာသိတဲ့ကောသူတို့တက်ခင်းဆိုင်နေတာ။မှန်ပါဗျာ။ဟုတ်ပြီတော့ကောပြန်ထုတ်လာလို့ရှိရင်လား။မှန်ပါဗျာ။အဲသူများများသုံးတင်မှပဲ။မလာပဲဘူးလား။အဲနောက်များသုံးမယ်သိမှုကူနေ။သုံးတော့မလဲ။မလဲဘူးဒီဓမ္မတွေက။မှန်ပါဗျာ။အဲဓမ္မတွေနောက်များသုံးတင်သေးလား။ဟုတ်ရဲ့သူများနဲ့တူသလား။အဲအသေးစီပြီးဒီကရာအသေးမရဏမင်းကတတ်လိုက်မယ်တတ်လိုက်မယ်ဆိုတာဒကာရမတွေညံ့မလို့သေးလား။ဒကာစိန်အရင်ပုဂ္ဂိုလ်မျိုးမဟုတ်ဘူး။မဟုတ်ပါဘူး။ဟုတ်ကဲ့လား။ဒီမှာပြေလောအောင်ပြေ။ပြန်တော့မလာခင်နဲ့။ပြန်တော့နိစ္စတူနဲ့ကိုပြန်ပြိမယ်။မတို့ရဘူးလား။အဲအရင်ဒကာရမတို့ဒီဝိပဿနာသမားရိရှိရောက်ပြီးတဲ့ပုဂ္ဂိုလ်ကမဂ္ဂသမားရိရှိကိုရောက်သွားလိုက်ဟုတ်ပါဘူးဟုတ်လားအဲ့ဒီကပြန်မလာခဲ့တဲ့ဥပဒနာသမားရိရှိကလည်းပြန်ပြီးမလာခဲ့နဲ့ဟုတ်ပါဘူးဒိုင်းသမီးဒီဝါရေးချောင်းလေးကိုဟုတ်ပါဘူးပြန်လာလို့ဆိုရင်လည်းသင်္ကန်းကဖမ်းမယ်ဟုတ်ပါဘူးရောက်တိုင်းကပြန်လာတာကိုဒီလိုတော့ရှားလာလို့တယ်မတွေ့တဲ့အခြေအနေမျိုးရောက်ဟုတ်ပါဘူးအခုတော့သူမျိုးစီတဲ့ကမှာပြီးနောက်ထုတ်လာတာ။ရဲမေးလား။အဲ့ဒါသာဝတိနဲ့တူတဲ့နိဗ္ဗာန်ကြီးရောက်သေးရဲ့။အဲ့ဒီလိုပုဂ္ဂိုလ်လေးရှိသေးတယ်ကွာ။ကနာပေါကရနာပုံနာရတယ်ဒီလိုပုဂ္ဂိုလ်တွေကလည်းရှိသေးတယ်။ဟုတ်ပါဗျာ။အော်ဟုတ်သားပဲဗျာ။လမ်းပြပင်မဲ့လေ။လမ်းကိုနောက်ထုတ်သွားတဲ့လူနဲ့ရှေ့ထိုးသွားတဲ့လူနဲ့ကအတော်ရှားနာပါလားလို့ပြောကြပါ။ဟုတ်ပါဗျာ။ရဲမေးလား။ဒါကြင်ဒကာရမကြီးကအခုပထမဥပဒနာသမားလေးတွေကိုရောက်ပြီမို့လား။ဟုတ်ပါဗျာ။မေတ္တာဓမ္မရေးသည်ဆိုတော့အမြင်ငိမ့်အနေရောက်ဟာတဆင့်တက်လိုက်ရမှာဟုတ်ပါဗျာသိဝေးကြလားဝေးပါဗျာမဝေးပါလားတို့တာဆိုတာဖြစ်ပါဗျာနောက်မဆုတ်ခင်နဲ့ဟုတ်ပါဗျာဟုတ်ရဲ့ဘာမှမပါလေဒီကအရင်လူတွေမဟုတ်တော့ဘူးဟုတ်ပါဗျာနေနေကြဆိုတော့သိနေပြီဟုတ်ပါနေနေကြဒီကရဝမ်းလာလဲရှင်းတော့မျက်မှန်ရှိမှပဲသမီးသားလေးတွေတွေ့တွေ့မျိုးတွေကသိစီလိုက်လိမ့်မယ်ဟုတ်ပါဗျာရိတ်မိပါလားအဲ့ဒါကြောင့်ဓမ္မတို့ဒီနေ့ပြောလိုက်တဲ့သစ္စာမိုက်ချက်တွေမှာအလွန်ရေးကြီးဟုတ်ပါဘူး။ဝိပဿနာဓမ္မရည်ရောက်တဲ့ပုဂ္ဂိုလ်မဂ္ဂဓမ္မရည်ရောက်ပြန်ပေါ်ပြောင်းသွားလိုက်ကြပါ။ဟုတ်ပါဘူး။ကျေးမလား။ကျေးရနေစီရင်သွားကြပြီ။